哎呀，我嘛哪能讲，冲不过啊！啊，没得了，多少度泥泥的好。啊，多少度泥的，俺们是嘛，冲不过啊。俺们也怕老气。那当然是要，奶奶老，你想打架呀？来，去。呀，你老来嘛！呀！呀！啊啊啊！ 哥们，没问题的，俺都安那的，俺妈俺们那边管，俺姨妈主要做俺们后边，俺妈楼下面，俺领。一百多块钱，俺是没别的，俺有过年的，俺集中下一点嘛。俺过年楼多少钱了？哥，俺妈本身没去。哦，俺那边那去年，等人家过年的嘛，我管不下来。哦，大奶，恁本身东家没小么了？啊，没，没老多块钱，没没特别多呢吧？俺妈东家没多啊，没东家嘛，晓得吧？一百多块钱，集中下一点嘛，喏。 给新农娘过来吃来了。哦，俺妈新农娘，你都不要洗了，你给我是来好点，明白？还啥用啦？倒霉嘞！哎，你们把地不捞了？他妈打的，这地不捞。哎，啥？哎，哦哟，中中了嘞！嗯，中。 明白了，他们很想呢。要加入北门那边，说的，给，一毛的小兵，他们来送啥家门呢？给，大。哎呀，你们那那么搞嘛啦？把皮打嘞？俺们皮包的呢呀，俺先签了进来过，过了老多路，俺们心里没去，俺俩生意呢，大伯哥。生意办得过啊，没样嘞。 没过烟瘾，他妈的要来啥瘾呢？怕不要了，没路嘞。不是要了，没路过啊！等等，俺过年要路多路钱，恁俺过年吧？过年怎么不过？俺来没那心里啊，好不啦？记住吧，等等，俺签了，没路没办法。下班嘞，爸妈让咱们过年没好打。这个谁多养呀？我嘞，打算嘞。 明天也生不出来，你可来得吗？俺那边那边是庄了没？你麻烦奶奶你来好不啦？你在搞什么？你妈来？妈妈。嗯。最近我不上班，下班搞不来。老老家没来。你老婆啦？ 好，俺都那个多啊，哪里他？巴基斯坦去了是吧？哇，今朝我都来一万个。哦，哎，我都是那，对，帮家里帮忙一样的，真的。啊好，今朝又来万个呀？哦，一万个。啊，咱今朝应该。哦，一万个。啊，都要不了六千了。啊，今朝等俺才六千了。等俺才，我理财老师身边了，理财老师六千了。好，身边办的哦。啊，身边是他，不是没啥道理哇。好好。 你们到家。啊。进来。哎，时间到了，啥时候来嘛？出去吧。好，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 
ครับเรลุตั้มมาปีนานเนาะอูอ่ะท้องสั่นได้มั้ยอินเนวายก็ตึ้งอ่ะบาเลยมั้ยเนาะอะไรเดี๋ยววิวไซด์ไปกว่าอูอ่ะเลยดีไปสั่นนี่เนี่ยเล็บปัดไปลุลงเลยอ่ะเลยอ๋อโอเคป่ะครับเอออะไรนี่คิดโหยจริงๆเนาะโอเคครับปะสั่นเจ๊ซุป่ะครับแม่มาเอาดีปะสั่นย้ายยืมไปแล้วย้ายจนมาติล่ะครับ
သူကိုရီးယားသွားမယ်ဆိုပြီးတော့ကဲအားပါနော်မော်လာအော်ရေးရေးဟေးရေးဟေးလေအေးလာပါဦးကွာဟာဟဲ့ဒီနေ့ပြန်လာစောလာပြီလားကွာဟုတ်တယ်ကြောက်နာပတ်စံဟာဟင်းပတ်စံကြီးကများလိုက်ရာအော်မင်းကိုရီးယားသွားနေတယ်ဆိုတော့ငါဒီအိမ်နဲ့ဒီမောင်ပေါင်လိုက်တာကွာဒီရင်ရလေကွာငါတို့နဲ့ဘာလို့ဒီအိမ်နဲ့ချင်းကိုဘာလို့ပေါင်လိုက်တာလဲကဲမင်းကိုရီးယားသွားနေဆိုတော့ငါလည်းတက်နေလက်ကူညီပေးတာပါကဲရောက်ယူလိုက်ကွာဒီပါတယ်ငယ်ချီးစင်များအိုက်တင်ပါနော်အာဟိုရောက်လို့လှုပ်ဆင်ပြီးတာနဲ့မင်းဒီအိမ်နဲ့ချင်းကချင်းချင်းပြန်ယူပြီးပါမယ်နော်ကဲမင်းသားအောင်မြင်တော့ပါကွာနော်ဒီပါတယ်ငယ်ဒါဆိုငယ်မစီရင်လေးရှိရစီရင်လို့သွားလိုက်ဒီတင်ရင်ကတော့ပြောသွားတဲ့ထင်တယ်ကိုရီးယားသွားတော့မှဆိုတော့အော် तू သွားချင်တာကိုကိုရက်ကိုကြီးပြေးလိုက်ရတယ် तू လည်းပြောမှာပေါ့အာဦးလေးအေးအခုဘယ်ဝင်ရှင်သွားမလို့ကျွန်တော်ကအေးငါလည်းဒီဘက်လမ်းကြုံတန်းနဲ့မြေကြီးကိုအတိုးလေးလာောက်တာအာဟုတ်အော်ဒီမှာစပေးဒီဟုတ်ကဲ့ကျေးဇူးပါကွာဟုတ်ကဲ့ခင်ဗျာသွားလာအောင်ဟုတ်ကဲ့ดูดิเนี่ยยังแล้วไม่ไปอ่ะ2ล่ะ3ล่ะสิพี่อะคือเหรอชินนี่คณะสอบมาป่ะว่าเราตะไงยังยังปะสันลวนเราตัวยนต์สับป่ะมั้ยนี่งาก็ပြောด่าแล้ว2ค่า3ล่ะสิบางาดูเลยตะมี้รู้สับป่ะมั้ยอุ๊ยคณะเราสอบไปป่าวตะมี้ก็เลยสินปีนี่ตรงงาปုံมันเล็กสักแค่ล่ะเว้ยกูตะแกงสินมันปีดีโหลป่ะย่าเรางาตุงาอีกูก็เลยดีงวยเล็กนี่เล็บปัดนี่ย่าล่ะดิอะจ้ะตะมี้รู้สิอ่ะไม่ย่าล่ะจ๋าอีซื้อเลยกูก็เลยสินไม่ปีอูตะมี้อะจ้ะไม่ย่าတော့อูตะมี้รู้สินไปโหลป่ะတော့သမီးတို့ကိုရင်းရင်စီရလွတ်ရနဲ့အတူအယွန်းလာဆက်ပါမယ်ဦးရဲ့ခဏတော့စောင့်ပေးပါအောင်နော်။ဦးကလည်းတောင်းပါမှာလေခင်ဒီငွေနဲ့လေပတ်နေရဆိုဘလို့မှမဖြစ်လို့ပါစာချုပ်ထည့်ရစီမင်းအတိုင်းဒါဦးကလည်းလွတ်ရတော့ပါ။啊退管吧家人也没眼睛，姑娘没让妈给咱们丢，空气里塞多少了？妈把路没了，人家二路没好办法，就塞这家，就不回来嘛吧，就苦苦寻了你妈帮我们买。妈，反正谁也没让丢了。小把脾气嘛，那。မောင်ရပေါ့အခုနေမှာတည်ဆက်ပဲလေဟုတ်ပါပြီတော့ရှုပ်ခင်းနေလားပြန်ရမ်းတာစိတ်ဆိုးတာအမှန်ဆိုရင်အကိုကဒီကြီးသူချင်းတဲ့နေရာကိုဟန်နီမွန်းထွက်ချင်တာအဲ့ဒါကိုကိုကောင်းကလေလိုက်နောက်ရှက်နေခွဲချစ်တော့ရမ်းဟာအယောက်ဟာရေးထဲမှာကိုကမြက်ပြဲနေပဲလို့ကြောက်လာတာဟာကြည့်လို့မလို့ရှင်နေကိုခုံသွားတာပဲ तू ကတက်မောက်ရေးထဲမှာနော်ချက်ဘယ်လောက်လာလဲချက်ပြောလားပြောတာပေါ့ကိုရဲ့ဟုတ်ပါပြီဗျာအော်ဒါနဲ့ဒီဘက်မှာရှင်းအောင်ဖရားရရှိနေတယ်ချက်อ่าฉิบโกโกไล่ปုံมั้ยเนาะมีแล้วไล่มั้ยเลยอ่าญีมาป่าวดีอ่ะแกนี่อ่ะเลยเนาะจี้อ่ะงารู้เบอ้าจ๋ามั้ยตู้จี้อ่ะล่ะเลยจี้ไล่ป่าวแม้มาอยู่มั้ยปုံมาป่าวหยอกจ้าอยู่มั้ยปုံ
you must have tried to be chuckled like you. Milly did it. I love it. เนี่ยเทมิ่งเว้ยเว้นอาบูเว้นไรใช่ไหมเดี๋ยวมาดีคุยเว้นมาคุยละเช่ที่เขาหนีไม่มาอยู่มาหรือเจ้าจ้าอยู่มาหรือแม่เจ้าหนีได้ป่ะอ๋อกูได้หมดเลยจ้ะอาบูมาวิ่งหนีตู้ยูทั้งหลายทั้งหลายมาไม่ได้มาไม่หนีอะไรใช่ไหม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 ไม่ได้มาไม่
လိုက်တာနော်အော်အဲ့ဒါမှမကြတာခူးရသေးရနောက်မှာပေါ့နော်မှန်ပါလိုက်စားပြီလားစားပြီစားပြီဆိုင်ခါတော့စားကြမှာနော်ခုတော့ခဏညစေးပေါအောင်လို့ဟုတ်ပြီလားမှန်ပါဟာအဲ့ဒါကြီးပြစ်စင်းအောင်လားဈေးတော့မပေါက်သေးဘူးကွာဒီလိုပါပဲအေးကွာမင်းတို့လည်းမင်းနဲ့ရောနေရာတိုင်းအောင်ဆင်ပြေးရလားဒီပါလေငါတို့လည်းညနေရောက်ကအေးပါအဲ့ဆိုငါဈေးအောင်တော့လောက်မှာနော်အေးဈေးပေါက်နဲ့ရောင်းတော့အေးပါကွာငါလည်းစင်းပေါက်သေးဘူးเออยอมจะมากางๆไปดอซื้อเสร็จไล่ตาเนี่ยแหละก้าซื้อหมดแล้วจี้ซื้อยังหมดแล้วซื้อเอาเลยเนาะละซื้อไปยังจ้ะอกูจ๊ะละก็เลยยอมล่ะเฮ้ยเย้นี่เบลอมาเปลี่ยนอยู่เนี่ยเหรอเนี่ยหลูม้าเนี่ยทีนะเปียจนเย้ๆหมดอมลีเฮ้ยนี่อยู่จี้คว่ชิดตาอ่ะไม่มีแล้วไม่นอกบาเนี่ยจนดีเปียวเนี่ยจนเย้ๆหมดแม่ๆอย่าโดลูม้าน่ะนี่มาป่ะยายเย็นส่วนโดขอมาบ่แม่ๆเย็นๆมายายเย็นสิป่ะเตี้ยกว่าเย็นๆเตี้ยกว่าบ่หอมกูบ่ได้บ่มาบ่บ่กูป่ะจ้ะกูไปหาพูเนาะပစံနေချမ်းသာလာမှာမိမတို့မသိချင်ဆောင်ရမယ်။မိမတို့ပစံနေချမ်းသာရမှာဆိုလို့ထင်တယ်။အော်မိမရဲ့ရရင်အဲ့လိုလူမျိုးမဟုတ်ပါဘူး။သူလည်းသူအကြောင်းကြောင်းရှိလို့နေမှာပေါ့။ကိုကဖြူစင်နဲ့ကူညီခဲ့တာပဲ။မာမာချိတော့ရမှာလေ။အဲ့ရှေးအောင်ပြားရည်လေ။ချိလို့ဆရာကောင်းလိုက်တာနော်။ဟုတ်ပါ့ရမ်းကြည့်ညို့ဖို့ကောင်းတာရှေးအောင်ပြားရည်။ဒါမဲ့ငါတို့ပကံတိတော့ပြားဘူး။ကိုခုနရရင်ကိစ္စဆိုတာပဲကိစ္စလေ။ဘာမှမဟုတ်ပါဘူးချေ။ကိုပြောပြနော်။ကဲချစ်ကတီးကျင်တယ်ဆိုကိုပြောပြမယ်ခဏလေးတော့2ယောက်ကကိုကိုရီးယားကိုလုံသွားလို့တော့ကသူတို့ရဲ့အိမ်နဲ့ခြံကိုရောင်းပြီးတော့ကို့ရင်းနှီးထုတ်ပေးတာအခုချိန်ကသူတို့ကိုတီးတယ်ဆိုရင်ကိုသူတို့ရဲ့ဂျွေတွေပြန်ဆက်နေရမှာပေါ့အခုချိန်ကသူတို့ကကို့ကိုကူညီရမှာမဟုတ်ဘူးကိုကသူတို့ကိုကူညီရမယ့်အနေထားဖြစ်နေတယ်အားကြောင့်မတီးကျင်ကဆောင်းလိုက်တာကွာဟာကိုကလေကဲဟားမနေလားရောက်ဖို့အောင်